ဒီပြကြည့်မယ်နော်ကျွန်တော်လည်းကောင်းလေးပြောင်းမယ်ခင်ဗျာတစ်စင်နေဖြစ်ရင်တော့6ပါကျွန်မစင်နေတယ်မှာကြိုက်ရင်ထိုးကြနော်သူကဒီမှာကြီး၄ခုစင်းနေမှာကျွန်တော်ပြလိုက်တာကလေးခုပြမယ်၄ခုစင်းမှာအထောင်လေးပေါ့နော်နောက်ထောင်215ဒီ20လေးမှာကြိုက်ပေါ့ဗျာနော်215ဒီနေ့5ဒီ20ဒီမှာသွားကြိုက်တက်တက်မြန်နော်ဒီကနေပြီးတော့ထောင်လို့ရင်တော့တစ်ဖက်အခုသွားမှာဒီလိုဆိုင်ကဒီမကြီးဒီရောက်ပါတယ်ကျွန်တော်ပြလိုက်နော်ဒီနေ့5ဒီမှာကြရဲနော်အဲဒီဆွဲမှာသူကလောဗျာနော်နေ့3ခွန်ဒီ၄ခုစုံနေပြနော်၄ခုစုံနောက်တော့နေ့3ခွန်ဒီမှာကြရဲကြနေရော466ဒီမှာကြရပေါ့ဗျာဒီမှာကြီး536လို့နော်ဒီမှာကြရဲအဲဒီကတ်အားဖြင့်ကျွန်တော်ပြောနေတာကြီးဆဲလို့မစနစ်ကိုကျွန်တော်တို့ကသူချမဲ့စနစ်ကတခါကြရင်တွေ့တော့တွေ့ရကျွန်တော်တို့က site တွေကဆရာတကာဆရာများဆရာတွေအကုန်လုံးပေါ့ဗျာတွက်တာတွက်နေတယ်လို့မှန်တယ်သူကနားပါစိုက်တော့ရှိသူနားပါရင်ကျွန်တော်တို့ကကံမကောင်းပေါ့ဗျာစနစ်စာတော့မှန်တယ်သူနားတဲ့အချိန်တွေ့ရင်ကျွန်တော်တို့မရဘူးကံမကောင်းတာစနစ်ကောင်းကောင်းလေးတွေ့လို့မနာဘူးဆိုရင်တော့လည်းပောက်ပါပေါ့ဗျာနော်စနစ်လေးတော့ရှိတယ်လိုလားရပါတော့ပြောရင်စနစ်တော့ရှိဖျက်စနစ်နဲ့ထုံတာလို့ကျွန်တော်ယူဆတာလို့၄ခုဆိုမယ်1.5ဒီမှာကြာရင်ဟုတ်ပြီဒီကနေပြီးတော့ထောင်းလေးဒီ၄ခုဆိုပြန်လာခဲ့ဒီမှာ၄ခုဆို၄ခုပဲနော်4.5ဒီမှာကြာရင်နော်ပြောရင်လားအဲ့ကနေတော့ဒီလာခဲ့ပါခင်ဗျာနေ့3ခွန်ဒီ၄ခုဆိုနေ့3ခွန်နောက်ထောင်ဒီမှာကြာရင်နောက်ထောင်လေးကြာဒီမှာ4 6ရောက်ဒီမှာကြာရင်ကြာခဲ့နော်ဟော536ဒီကတ်ကြသွားအဲ့ဒါသူ့ရဲ့ကတ်ဟိုရေးကြည့်မယ်ဆိုရင်တော့ဒီတကတ်2ကတ်3ကတ်4ကတ်5ကတ်ကြောက်တွေ့ရခင်ဗျာနော်အားပြောရင်လား5ကတ်ကြောက်တွေ့ကျွန်တော်4ကတ်ကိုပြန်ပြကြည့်မယ်နော်အမိုက်ကလေးပါပဲကြာမယ်နော်ကျွန်တော်ဒါနဲ့သူနဲ့ဆိုကျွန်တော်ပြနေရှိဒီမှာကျွန်တော်တို့က5ခုမှာ5ခုသွားကြပါလေနော်ဒီမှာ5ခုကြီးနော်ဒီရမယ်85ခုဒီမှာသူကဒီနေ့3 4နော်ဒါတော့ကျွန်တော်မွေးနေကျွန်တော်ပေါ့နော်ကျွန်တော်ဆိုင်နေကြာတွေ့ရမတွေ့ရကျွန်တော်မသိဘူးကျွန်တော်တွေ့လို့ပြဒီနေ့3 4နော်ကျွန်တော်ဒီတက်လိုက်ပြီဒီနေ့3 4နှစ်ခုအောက်တာပေါ့နှစ်ခုအောက်တာဒီနေ့3 4ဆိုတက်လိုက်ပြီတစ်ဖက်နဲ့တက်တာပဲဒီမှာကြီးနှစ်ခုအောက်တာ5ခုကိုဒီနေ့3 4 968တက်လိုက်ပြီနော်နှစ်ခုဆုံးက9 4 3ဒီနေ့3 4ဟောတက်ပြီရိုးလေးပြမှာကျွန်တော်နော်490ဒီနေ့3 4တက်ပြီနှစ်ခုဆုံးကကျွန်တော်ဗာတက်မလဲပေါ့နော်အဲကြတော့သူတက်မဲ့အချိန်လေးကိုကျွန်တော်မှတ်ကြည့်ရညီဝရဟောဖြစ်တော့ကိုယ့်ကိုကြိုက်နော်ဒီပွဲမှာဒီနေ့3 4ဆို4နှစ်6နော်4နှစ်6ကဒီကို1နှစ်3 4ဆိုထိုးလို့ရထိုးခြင်းကျွန်တော်အော်မဲ့အချိန်လေးကိုပြမယ်နော်အချိန်လေးတော့ချိန်ခမှန်းကြည့်နော်ဒီ9ခုဆုံးမှာကျွန်တော်ကမကြည့်လိုက်သူတော့ဖြစ်မှရတာနော်အထက်မှာဖြစ်ပြီးမရရင်ထိုးနေရမယ်တဘောပေါ့ဖြစ်နေတော့ပို့ပြီးအားချအောင်ဒီနောက်ပိတ်ဒီတဲ့ဝင်းကြောင်နောက်ပိတ်လို့ရရလို့ရှိရင်နော်ဒီနောက်ပိတ်ဒီ9ခုဆုံး9ခုဆုံးဒီနောက်ပိတ်ဒီတခွင်ကြောင်နောက်ပိတ်3ကြောင်နောက်ပိတ်လို့ရလိုက်ပြီသူ့ရဲ့တခွင်ကြမယ်1 2 3 4အဲ့လိုဒီကနန်းနှစ်ခုဆုံးကောင်လာတက်တယ်နင်းကုန်ဟုတ်ပြီအဲ့ဒါကျွန်တော်တို့တကက်ပြီးသွားပြီနော်ပြီးရကနော်ဒီမှာ9ခုဟုတ်ပြီကျွန်တော်တို့ဒီ9ခုဆုံးဒီနောက်ပိတ်ဒီတင်းနောက်ပိတ်လို့သွားတူလိုက်လို့တခွင်ကြမယ်1 2 3 4 9 6 8ကကြာရဲ့ဒီမှာ9ခုဆုံးနှစ်နောက်ပိတ်ဒီနှစ်နောက်ပိတ်လို့တခွင်ကြအောင်သွားတူတယ်သူ့ရဲ့တခွင်ကြမယ်1 2 3 4 5 4 3ဒီသွားတက်တာကိုတွေ့ရတယ်နော်ဒီမှာ9ခုဆုံးခွန်နောက်ပိတ်ဒီခွန်နောက်ပိတ်လို့သွားတူတယ်သူ့ရဲ့တခွင်ကြမယ်1 2 3 4ဒီမှာကြာအောင်တွေ့ရပါတယ်ဟောကျွန်တော်ဒီမှာဆိုလို့ရှိရင်ဒီကောင်တော့ဒီ1 2 3 4လို့ထိုးကျင်တယ်ထိုးတာနဲ့မထိုးကျင်တော့အော့ကျင်တယ်ဆိုရင်နောက်ပိတ်တူတော့မကြသေးဘူးပေါ့ဗျာနော်အော်ဒီ3ကိုစောင့်ကြပါကျွန်တော်တို့ဒီပွဲက963ဒီဥမာဒီ3ဒီ3လို့ဖြစ်ခဲ့လို့ရှိရင်တော့1 2 3ဒီကောင်အော့ပေါ့ဗျာနော်ဒါကအော်မယ်နံပါတ်အဲ့မတူဘဲနဲ့ကြိုင်လဲကြာတာမယ်နောက်ဆုံးချဲမှာကရင်ကြီးတွေများတယ်အဲ့ကျွန်တော်ကတ်ကိုပြောရအောင်ခင်ဗျာနော်ဒီမှာ9ခုဆုံးနော်ဒရေပြမယ်9ခုဆုံးဒီ3ညနောက်လို့ဖြစ်လို့ဒီအထက်မှာတူလဲတူခဲ့မယ်နော်တူခဲ့ပြီမကြပါမယ်လေသူအထိုးရမှာသူဖြစ်စဉ်တတ်နိုင်တော့ဒါပဲဖြစ်နိုင်တော့တူညီမှုကဒါကိုတွေ့ရ3ညနောက်လို့3ညနောက်တူလို့3ညပုံတော့ဒီနောက်ဘက်ကနောက်ပြီးတော့တခွင်ကြောင်သွားတူလို့ရှိရင်သူ့ရဲ့တခွင်ကြမယ်မသွားကြတာ1 2 3 4လို့နှစ်ခုဆုံးက463ဒီနော်463ဒီ1 2 3 4လို့နော်တစ်ဖက်လေးနဲ့သွားတက်ပါခင်ဗျာနော်မြင်းကုန်လေးမြင်းကုန်တော့မကောက်ဘူးဗျာမြင်းကုန်တော့ဒါလေးပြောလေကလေးသွားတယ်ဟုတ်ပြီကျွန်တော်ဒီမှာကြည့်လိုက်နော်အဲ့ကြတော့မျိုးတစ်တူလို့ဖြစ်တယ်နော်တင်းနောက်ပိတ်တော့တတ်တူရဲ့တွေ့တခွင်ကြမယ်1 2 3 4 9 6 8ဒီကိုတတ်တယ်နော်သူကထူးခြားချက်တွေကတော့ရှိရတယ်အများကြီးနော်တကယ်ကြီးနေမပေါင်းနေလေအဲ့လောက်ပဲပြမှာနော်နောက်တော့ထောက်ထားရတော့ရှိရကျွန်တော်ကြားတော့နော်
ကြတယ်မဟုတ်နော်အထောက်ထားတယ်များပိုင်းကျွန်တော်လွဲပိုင်းမလို့ဒါအောမဲဟောက်ဗျဒီမှာ9ခုဆိုနှစ်တူဒီနှစ်3လေးဒီမှာ5 5 3ဒီတွားကြမယ်ဒီမှာကွန်နောက်တူလို့ဖြစ်တယ်ဒီနှစ်3လေး490ဒီ1နှစ်3လေးမတွားကြတွေ့ရနော်အဲကြတော့ဒီမှာအဲ့လိုတူကမရှိသေးဘူးဒီနေ့မှာ1နှစ်3လေးဆိုတော့နှစ်ခုစုံအောင်ဒီဒီဘက်နဲ့တွားတက်မယ်ဒီဘက်မှာဆို6လေးနှစ်ဗျာ1နှစ်3လေးမတက်မယ်ဒီလိုမတူပေမဲ့နည်းနည်းတော့ထိုးရင်လည်းထိုးတာပေါ့ဗျာနောက်ပိုင်းဆိုရင်3ရက်1နှစ်1နှစ်3လေးဒီမဲ့နည်းနည်းကြိုက်ရင်ထိုးအဲ့လိုပေါ့နော်နောက်တော့ကျွန်တော်3ကက်စီနဲ့အားသေးတစ်ခွက်ပြမယ်3ကက်စီနဲ့တစ်ခွက်တည်းကိုပြမယ်နော်မျိုးတို့အဲ့ကြရင်လည်းတာယူအော့ပေါ့နော်အဲ့လိုနောက်ပိတ်နဲ့တူငယ်စံနဲ့ပို့အော့ပေါ့ဗျာနော်ဒီမှာကြည့် break 3နော်668ဆိုတဲ့ငါခုနေမှာ break 3ဖြစ်တဲ့ကောင်1 2 3 4တွားတက်တယ်နော်ဒီမှာ break 2 5 4 3 break 3 break 2 5 4 3 2 1 2 3 4တွားတက်တာတွေ့ရတယ် break 3 break 2ဒီမှာဒီကုန်းတဲ့ break 1နော်1 2 3 4တွားတက်တာတွေ့ရတယ် break 3 break 2 break 1ဆိုတော့ break 10လို့ရှိခဲ့ရင်ကျွန်တော်ကန်ကောင်းမှာပေါ့အကြောင်းကြည့်လိုက်မယ်ကျွန်တော်နှစ်ခုစုံမှာ break 10ဒီโอเคဒီတစ်ခုပဲကြည့်ရနော်ခွန်3ည3ဆိုပြီးတော့1 2 3 4ဒီမှာ16ကြိမ်တက်ကြရနော်16ကြိမ်မှာခွန်3ည3ဟာမစစ်မနေထိုးမှာပေါ့နော်3ကက်စီနဲ့ပြန်ဖတ်ကြည့်ရင်ခွန်3ည3တစ်ခွက်တည်းဖြစ်ပါတယ်နောက်တစ်ခွက်ဖတ်နေနေပြမယ်ဒီမှာဒီကွာပေါင်းချင်းခွန်ဒီကွာပေါင်းချင်းခွန်ဖြစ်လို့ဒီကောင်သွားကြပေးရတယ်လေသွားတက်နော်ဒုတိယကက်ကြည့်နော်ကွာပေါင်းချင်းခွန်သွားကြတွေ့ရပါနော်ကွာပေါင်းချင်းခွန်43ဒီ463နော်ကွာပေါင်းချင်းခွန်နောက်ခွန်လို့သွားကြတွေ့ရရင်ကွာပေါင်းချင်း968ဆိုတော့98ပေါင်ကွာပေါင်းချင်းခွန်ဒီနောက်ခွန်လို့သွားကြရင်968နော်အော်ပြောင်းသွားကြတယ်နောက်ပေါင်းချင်းခွန်ဖြစ်သွားပြီနော်43နောက်ပေါင်းချင်းခွန်ဒီ10ပေါင်းချင်းလို့သွားကြတွေ့ရပါနော်345ဒါကြောင့်နောက်ပေါင်းချင်းခွန်ဒီ10ပေါင်းချင်းခွန်နဲ့သွားကြတွေ့နှစ်ခုစီဖြစ်တယ်လို့ယူဆရတယ်ဒီကအောင်မှာမျိုးလို့နော်ဒီမှာဆိုကျွန်တော်ရှင်းပြကြရအောင်နော်အနုစိတ်လေးစိတ်ပါတော့ဘွားခွန်လို့သွားတတ်တယ်ဘွားခွန်လို့သွားတတ်တယ်နော်နောက်ခွန်ဟာသွားတတ်တယ်နှစ်ခါစီနော်နောက်ခွန်ဆိုတဲ့ကောင်သွားတတ်တယ်490ဆိုနောက်ပေါင်းချင်းခွန်သွားတတ်တယ်အော်ကျွန်တော်10ပေါင်းချင်းခွန်နဲ့သွားတတ်ရမှာနော်10ပေါင်းချင်းခွန်ဆိုတဲ့ကောင်သွားတတ်ရမယ်ဆိုရင်ခွန်3ညနော်10ပေါင်းချင်းခွန်ဆက်လက်ကဒီကောင်တော့အားပုံပြီးကောင်းတယ်ယူဆမယ်ဒီလိုနောက်တူလေးဖြစ်ခဲ့ရင်ပုံပြီးတော့အော်ပါခင်ဗျာနော်တိုင်ခွဲပဲအဲ့မြင်အဲ့ကြတော့10ပေါင်းချင်းခွန်ဒီမှာလည်းဖြစ်ခဲ့တယ်မကြောက်ဘူးအဲ့ကြတော့ဒီမှာ10ပေါင်းချင်းခွန်နေသွားကြည့်မယ်ကျွန်တော်တို့ကပေါင်းချင်းခွန်ပေါ့ဗျာ16ဒါလည်းအပြောင်းဝင်နော်မင်းရှေ့3ညခွန်ပေါင်းချင်းခွန်ဖြစ်တဲ့ကောင်ပေါင်းချင်းခွန်ဖြစ်တဲ့ကောင်သွားတက်ဖို့လားလာရှိရတဲ့နော်အကွက်ကသိမများပေါ့ဗျာနော်အဲ့လိုလေးဖြစ်မှလည်းထိုးရင်ထိုးဒီလိုလေးလိုက်ပြီးညင်းကုန်လေးလိုက်ထိုးရင်ထိုးနေပေါ့ဗျာအဲ့ကြတော့ဒီခွန်3ည3တော့3ကက်စီနေတော့ကြိုက်တယ်ဗျာနော်ဒီမှာ break 4လို့မရှိဘူးသူကချဲမှာကလင်ကြီးများရဲ့ဗျအကောင်လုံးညီအောင်မဖြစ်ဘူးဒီမှာ4 6 break 3လို့ဖြစ်ခဲ့စပြီးဒါပေမဲ့နောက်တူလေးကတော့တော်တော်တူရဲ့ဒါလေးကတော့တော်တော်လေးမစစ်မနေဖြစ်တဲ့ဟာပဲသူကတော့ချက်ကအဲ့ကြတော့ဒီနေ့မယ်နောက်တူဖြစ်ရင်တိုင်းလို့ကန်ကောင်းပြောကြနောက်တူမဖြစ်ရင်လည်းထိုးပေါ့ဗျာနော်ဟုတ်ပါပြီဖြစ်ဖို့တော့များဒီကောင်တော်ကြောက်တယ်ကောင်းနော်ပေါင်းချင်းခွန်တော့တော်တော်လေးကိုကြောက်အောင်အားကောင်းပါခင်ဗျာနော်တော်တော်ကြောက်ရကောင်းပါဒီမှာရှင်းပြမယ်နော်ဘွားခွန်ဒီနောက်ခွန်နဲ့လို့သွားကြရဲ့9 8ဆိုလေဘွားခွန်ဒီနောက်ခွန်နဲ့ပဲ6 9 8သွားကြရင်နော်နှစ်ခါဒီကြရလို့ယူဆရင်ဘွားခွန်နောက်ခွန်ကြရဟုတ်ပြီအော်ဘွားခွန်နောက်ခွန်ဒီ8ခွန်နဲ့ကြရနော်3 4နော်5 4 3နောက်ခွန်ဒီ8ခွန်နဲ့ကြရင်ဒီမှာကြည့်4ခွန်30နောက်ခွန်ဒီ8ခွန်နဲ့ကြရင်ကျွန်တော်ကဘွားခွန်နောက်ခွန်ဆိုတော့8ခွန်ဒီဘွားခွန်နဲ့ကြမှာခင်ဗျာနော်ခွန်3ည3ဆိုလေ8ပေါင်းချင်းခွန်ဖြစ်တဲ့ကောင်ဒီဘွားခွန်နဲ့သွားကြမှာဆိုတော့ခွန်30လို့ထိုးရမှာဘွားပေါင်းချင်းခွန်နဲ့3ည3ခွန်တော့နောက်ခွက်တည်ရမယ်အဲ့လိုလေးချက်မှာအနုစိတ်လေးတော့ရှိပါရဲ့နော်ကြတော့ကျွန်တော်တို့က8ခွန်ဖြစ်တဲ့ကောင်ပဲထိုးရမှာအများဆုံး8ခွန်ကြည့်ရတော့ကျွန်တော်တို့ဒီမှာ8ခွန်တစ်ခါဖြစ်ပြီဒီမှာโอเคအဲ့ခွန်3ည3တော့တော်တော်ကောင်းတာပဲထိုင်နေရမယ်နော်စကြောက်ကြည့်မယ်မဟုတ်ဘဲနဲ့ဒီနားလဲ short ချစ်ပြီးကြတယ်မတတ်နိုင်ခင်ဗျားတို့ကံမယ်နော်မွေးကနန်းတော့အဲ့မြင်းကုန်လေးကနှစ်ခုသုံးမြင်းကုန်လေးထိုးမယ်ဗျဘယ်ကနန်းတော့ကျွန်တော်ပြောလိုက်မယ်တစ်ချိန်တစ်ခွက်ပဲပေါ့ဗျာဒီ2 3 4ဒီက4 6နဲ့နော်ခွန်မဟုတ်ထိုးရင်ထိုးဒီ2 3 4ဒီမှာနော်3ညနောက်တူရဲ့တခွင်ကြမှာဆိုလို့ရှိရင်2ခွင်ကြကြတယ်တိတ်ပဲရှိပါဒီမှာတင်းနောက်တူဖြစ်နော်နောက်တူလေးကပြစ်ဖို့ကခဲနေဒီမှာလည်းနောက်တူဖြစ်တယ်နောက်တူဖြစ်တယ်တန့်ကြရလို့ယူဆရဒီမှာနှစ်ခုမှဖြစ်သွားရနော်ညံနေပေါ့ဗျာအဲ့တော့ဒီမှာကြတော့ကျွန်တော်ရှင်းပြမယ်တခုနော်အေးဟုတ်ပြီဒီပထမဆုံးဖြစ်စဉ်မှာကျွန်တော်တို့ကဒီမှာကွန်တူလို့ဖြစ်ခဲ့ပေမဲ့ဒီမှာဒီ2 3 4မကြောက်ဘူးဆိုတွေ့ရတယ်ပထမဆုံးကတ်မှာကွန်တူဖြစ်တယ်နော်သို့တော့တစ်ခါတော့ညဘယ်နှခါဖြစ်လိုက်တာသူက66ခွန်လုံးနှစ်ကပ်ပြည့်66ခွန်လုံးအတဲပြည့်အတဲပြည့်တော့သူ့ရဲ့တနည်းစားမယ်ကျွန်တော်ခွန်ကိုကြောက်အောင်နော်ပွားသုံးလို့ကြာရယ်နော်ဟုတ်ပြီအဲ့ကြတော့သူ့ရဲ့ဒီ2 3 4မှာဒါစစ်လေးစင်တော့ရှင်းလို့ခွာပြီရှင်းပါ3လို့ခွာတယ်ကျွန်တော်ကြားခဲ့3လို့ခွာပြီးရင်1 2 3 4 5နော်ဒီ66ခွန်ဆိုတဲ့ကောင်ပြန်ရဲရမယ်ဆိုကျွန်တော်အနေကြီးဒီ1 2 3 4ရေနော်ဟုတ်ပြီမချုပ်သွားနဲ့နော်ဒီဘက်ကနဂတိဖန်တာ66ခွန်1 2 3 4 4ခုနှစ်မယ်ဒီလည်း66ခွန်လေး4နေနေညမယ်ခွန်လို့ခွာရင်ခွန်ပါဝါနှစ်လို့ခွာကျွန်တော်ပြတယ်နှစ်ခွာပြီးဗရိတ်တယ်နော်1 2 3 4 5ဟိုင်းညမယ်66ခွန်ထိုးခုန68ခွန်ဖြစ်တဲ့ကောင်ဟဲ့ကောင်ပြန်ကြရမယ်ဆိုကျွန်တော်
ဒီညာဒီဟိုကအခွပြန်နဲ့ခွန်ပါဝါနှစ်လုံးခွပြီးတက်ပလိကြလို့1 2 3 4ဟိုက်နေမှာထိုးမှာခုနှစ်ချိန်မဲ့ထိုးတော့လောက်တာပါနော်ကြည့်လိုက်နော်သူတဲ့သူချင်းမလဲဘူးပေါ့ဟုတ်ရှင်းချောက်ခွန်နော်ဒီခွန်ကိုးတွေပဲအကုန်ကြိုက်ကြပြထားရတော့နော်ရှင်းချောက်ခွန်နေ1 2 3 4 4နှစ်ညမယ်ရှင်းလုံးခွပြီးရှင်းပါဝါ3ခွပြန်နဲ့တက်ပလိလို့3 5 3ရက်ခဲ့ပြီ1 2 3 4 5ဟိုက်မယ်ကြောက်ခွန်ရှင်းပြန်ကြပါနော်မျိုးလို့နော်ကျွန်တော်မတွေ့တော့မဟုတ်ဒီမဲ့နောက်ပွဲကြမှာကျွန်တော်သူကြည့်ရခြင်းကျွန်တော်သူကဗရိတ်4အောက်ကိုသွားကြရလို့ကျွန်တော်ခံမှန်းကြည့်ဆိုကြည့်မှာကနော်ကတော့ပါရှင်းချောက်ခွန်1 2 3 4ကြုံမျိုးပဲပေါ့အောင်နော်ဘာပဲဖြစ်တော့ညာနှစ်မျိုးရတယ်ကွန်လုံးခွာပြီးကွန်လုံးခွာပြီးနှစ်လုံးခွာရခွန်ရဲ့ပါပါခွန်ခွာရဲ့ပါပါနှစ်လုံးခွာပြီးနဲ့တစ်ပလိနှစ်ခွန်နှစ်ဆိုတာနော်တစ်ပလိတကုံနဲ့ကြခဲ့တော့1 2 3 4 5ဟိုင်း6ခွန်ကြာမှာခုန6 8ခွန်ဖြစ်တဲ့ကောင်6ခွန်ပြန်တွဲရမှာတွဲလို့ချင်းသူကဗရိတ်4ကိုမျောလာတော့ဗရိတ်4ညထပ်မလားဆိုပြီးတော့9 6 3ဗရိတ်4တော့ဖြစ်တယ်စဉ်းစားနော်မကြမိလိုက်ဘူးကျွန်တော်လည်းနောက်ပွဲကျမှပြမယ်သူဗရိတ်4အောက်ကိုသူကသွားကြရကြမောင်မင်းကြီးကအထက်နောက်တက်ကြတယ်အချိန်လေးကိုမတက်မဲ့နဲ့အထက်နောက်လေးကကြချဲမှာကျွန်တော်ပောက်ဖို့မလွယ်ဘူးခင်ဗျာတက်တယ်နော်ဒီကလေးအောက်နောက်ကြလိုက်နော်ကြိုကြလိုက်တဲ့ကိုမတက်နိုင်ဘူးဖြစ်နေဒီတုံးနဲ့ကျွန်တော်လည်းကိုမတိုက်နိုင်ဘူးဖြစ်နေဘယ်လိုလုပ်ကြမလဲမျိုးလို့